ကုမ္ပဏီတစ်ခုကိုမန်နေဂျာအသစ်တစ်ယောက်ယောက်လာအဲ့တော့အဲ့ဒီမန်နေဂျာအသစ်ကိုသူ့ရဲ့သူ့ရှေ့ကထွက်သွားတဲ့မန်နေဂျာအဟောင်းကသူ့ကိုစာအိတ်သုံးလုံးပေးသွားတယ်နော်ထွက်သွားတဲ့မန်နေဂျာအဟောင်းကပေးသွားမင်းလုပ်ငန်းထဲမှာအခက်အခဲတစုံတရာဖြစ်လာတိုင်းဒီစာအိတ်သုံးလုံးကိုတလုံးစီဖွင့်ဖက်ကြည့်ဆိုပြီးစာအိတ်၁စာအိတ်၂စာအိတ်၃ဆိုပြီးပေးသွားအဲမန်နေဂျာအစ်စ်ကလည်းပဲအိစာကြီး၃လုံးကိုယူထားပြီးတော့လုပ်ငန်းတာဝန်တွေကိုစတင်ထမ်းဆောင်အဲ့တော့အလုပ်တွေလုံရင်းလုံရင်းလုံရင်းနဲ့ပြဿနာတစ်ခုတွေ့လာဘလို့မှသူဖြေရှင်းလို့မရတဲ့ပြဿနာတစ်ခုတွေ့လာတဲ့အခါမှာအဲ့ဒီမန်နေဂျာအစ်စ်ကခုနမန်နေဂျာဟောင်းပေးထားတဲ့စာရေးထည့်စာရေးနံပါတ်၁ကိုဖောက်လိုက်စာရေးနံပါတ်၁ကရေးထားတယ်အရှိအလူတွေကိုအပြစ်တင်လိုက်ပါအရှိအလူတွေကိုအပြစ်တင်လိုက်အဲ့ဒါနဲ့သူဟာဒီပြဿနာဖြစ်တာသူနဲ့တိတ်မဆိုင်ဘူးအရှိအသူတွေရဲ့မှားယွင်းမှုတွေကြောင့်ဖြစ်တယ်ဆိုပြီးသူအပြစ်တင်လိုက်တဲ့အခါပြဿနာပြေလည်သွားတယ်โอเคဆက်လုပ်ဆက်လုပ်ဆက်လုပ်လာတခါဒုတိယပြဿနာတစုံတရာဖြစ်လာပြန်အဲ့ဒီပြဿနာဖြစ်လာတော့ထုံးစံအတိုင်းပဲမန်နေဂျာလေးဟာဒုတိယမြောက်စာအိတ်ကိုဖောက်ဒုတိယမြောက်စာအိတ်ဖောက်လိုက်တော့ရေးထားတယ်ဝန်ထမ်းတွေကိုပြန်လဲဖွဲ့စည်းပါတဲ့ဝန်ထမ်းတွေကိုတာဝန်တွေပြန်လဲလူမန်နေရာမှန်ပြန်လဲဖွဲ့စည်းပါအာအဲ့ဒါနဲ့သူကအဲ့ဒီအကြံပေးချက်အတိုင်းပဲလူမန်နေရာမှန်ဖြစ်အောင်ပြန်ပြီးတော့ reorganize လုပ်တာပေါ့နော်ပြန်လဲဖွဲ့စည်းလိုက်တဲ့အခါမှာအာပြဿနာတွေကပြေလည်သွားတယ်ဒါနဲ့သူအလုပ်ကိုဆက်လုပ်ဆက်လုပ်လာနောက်လင်းကောလောက်လောက်ကြာတဲ့အခါမှာနောက်ထပ်သူဖြေရှင်းမဖြေရှင်းနိုင်တဲ့ပြဿနာတခုတွေ့ပြန်ရောအဲ့ဒီခါကျမှအဲ့ဒီမန်နေဂျာလေးကခုနစာအိတ်နံပါတ်3ကိုလည်းဖောက်လိုက်ကောအဲ့ထက်မှဘာရေးထားလဲဆိုတော့သင်လည်းနောက်ထပ်စာအိတ်3လုံးပြင်ဆင်လိုက်ပါတော့အဲ့တော့ကျွန်တော်တို့ဒီဟာတပုံမြင်လေးကနေကျွန်တော်တို့ဘာကိုရလဲဆိုတော့ကျွန်တော်တို့ ticket နဲ့ရှိရင်အရင်ကလောက်ခဲ့တဲ့အရာတွေကိုပြန်စဉ်းစားတချို့သောအရာတွေကကျွန်တော်တို့မနေ့ကအတွေ့အကြုံနဲ့မနေ့ပြန်ကြုံတွေ့ရမယ့်ပြဿနာကိုပြေလည်အောင်ဖြေရှင်းခြင်းမှာဖြေရှင်းလို့ရမနေ့ကကျွန်တော်တို့ရတဲ့နိုင်ပွဲဟာမနေ့ပြန်အောင်ပွဲအတွက်အာမခံချက်ရှိခြင်းမှာရှိမနေ့တော့ကျွန်တော်တို့ရှိထားတဲ့အတိတ်တုဒ္ဒတွေကမနေ့ပြန်မှာကြုံတွေ့ရမယ့်ပြဿနာတွေအတွက်လုံလောက်ခြင်းမှာလုံလောက်မယ်အမြဲတမ်းလေးလာသင်ယူနေဖို့လိုတယ်အရင်ကသူတွေကသူတို့တုန်းကမလုပ်ခဲ့ရတဲ့အတွက်ကျွန်တော်တို့ကလည်းလုပ်လို့မရဘူးဆိုတာမယုံပါနဲ့စမ်းသစ်တီထွင်ပါအမြဲတမ်းအရှိကိုစက်ပါအောင်မြင်မှုတွေကလူချင်းတို့ကိုစောင့်ကြိုနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့အထူးအစီအစဉ်နေနဲ့စာအုပ်လက်ဆောင်ပေးมาဖြစ်ပါတယ်ကျွန်တော်ဒီအစီအစဉ်လေးကိုမျှဝေလိုက်ပါမျှဝေပြီးသွားရင်ကောင်းမမှာမျှဝေပြီးပါပြီလို့ဝင်ရေးပေးထားအောင်ပဲအဲ့ထက်က၅ဦးကိုရွေးချယ်ပြီးတော့ကျွန်တော်ရဲ့တင့်ကောင်းမှာတရဖူစောင်းနိုင်မို့အောင်မြင်မှုတို့လမ်းမများကျွန်တော်ရဲ့မေတ္တာအားသာချက်အောင်မြင်ခြင်းလက်ဆောင်ပျော်ရွှင်တဲ့အလုပ်အောင်မြင်တဲ့ဘဝဒီစာအုပ်၅ဦးကိုကျွန်တော်လက်မှတ်နဲ့တူအမှတ်တရအိမ်တန်ရာရောက်လူချင်းတို့ပို့ကပါမပေးရအောင်ပို့ဆောင်ပေးมาဖြစ်တယ်ကိုမမောင်ရတယ်ဆိုကိုမမောင်ဖတ်ဖို့အဲ့တော့လူချင်းတို့အခုအစီအစဉ်လို့မျှဝေလိုက်ပါပြီးရင် comment မှာမျှဝေပြီးပါပြီလို့ဝင်ရေးပေးထားပါနောက်နှစ်ရက်သုံးလောက်နေရွေးချယ်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ဘဝအောင်မြင်သင်တန်းတစ်ခုဖြစ်တဲ့ Change Your Life ဘဝအောင်မြင်သင်တန်းကိုကျွန်တော်တို့အခုလာမယ်ဆယ်လပိုင်းမှာကျွန်တော်တို့ဖွင့်လှစ်မှာဖြစ်ပါတယ် online သင်တန်းဒီအခုလာမယ်ဆယ်လပိုင်းတရက်နေ့ကနေစတင်ပြီးတော့ကျွန်တော်တို့ online ကနေသင်ကြားမှာဖြစ်တဲ့အတွက်မြန်မာနိုင်ငံ data အသီးသီးကမ္ဘာ data အသီးသီးကတက်နိုင်ပါတယ် online ကနေတစ်လတက်ရောက်အောင်မှာဖြစ်ပါတယ်အပြင်လူတွေတင်တဲ့ကတော့ဆယ်လပိုင်း9ရက်နေ့နဲ့6ရက်နေ့စနေတနင်္ဂနွေနေ့ရက်မှာမနက်7:00နာရီကနေညနေ6:00နာရီအထိရန်ကုန်မြို့တော်ဝင်စင်တာ3လာမှာရှိတဲ့ကျွန်တော်တို့ရဲ့ AML တင်တဲ့ကြောင်းမှာနှစ်ရက်အချိန်ပြည့်ကျွန်တော်နဲ့ရင်းနှီးချစ်ခင်စွာတွေ့ဆုံပြီးတော့တက်ရောက်အောင်မှာဖြစ်ပါတယ်အဲ့တော့ online တင်တဲ့မဲ့တက်ချင်းတက်ချင်းအပြင်တင်တဲ့မဲ့တက်ချင်းတက်ချင်းလူချင်းတို့ရဲ့နာမည်ရယ်ဖုန်းနံပါတ်ရယ်ကောင်းမမှမရေးနဲ့နော် Messenger မှာ message မှာဆင်းပေးရပြီးပါကျွန်တော်တို့ team ကညီရင်းညီမတွေကဆက်သွယ်ပေးပါမယ်အခုအစည်းအဝေးကြည့်တဲ့တိုင်းကို 20% discount ဆက်ပေးထားပါတယ်။သူတို့ဆက်သွယ်လာရင်သင်တန်းနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုရင်းနှီးချစ်ခင်စွာမေးမြန်းနိုင်ပါတယ်။အဲ့တော့သင်ကြားမဲ့ပုံစံကတော့ကျွန်တော်တို့ online သင်တန်းဒီကျွန်တော်တို့က Facebook group ကလည်းသင်မယ် Telegram private channel ကလည်းသင်ကြားပေးမှာဖြစ်ပါတယ်။အဲ့တော့ Facebook မှာကြည့်ဖို့အခက်အခဲရှိတဲ့သူတွေအတွက် Telegram မှာလည်းသွားကြည့်လို့ရပါတယ်။ Facebook မှာတင်တဲ့အချိန် Telegram မှာပြန်တင်ပေးမှာဖြစ်ပါတယ်။နေ့စဉ် recorded video တွေလေ့လာရမယ်။live lecture ကတော့ appassing တနင်္လာနေ့ည8:00နာရီတိုင်းကျွန်တော်နဲ့ zoom ကနေရင်းနှီးချစ်ခင်ဆိုတာတွေ့ဆုံတက်ရောက်มาဖြစ်တယ်တဦးချင်းမေးခွန်းနေမင်းမြတ်နိုင် zoom lecture တစ်ခါတင်3နာရီလောက်ကျွန်တော်ကြာတယ်အဲ့တော့သင်တန်းတက်နေနေ group coach မှာရအောင်ဆောင်ရပေးมาဖြစ်တယ်အဲ့တော့တစ်လသင်တန်းဖြစ်တဲ့အတွက် zoom live lecture 4ချိန်ပါသင်တန်းကာလတစ်လပြီးသွားလို့ assignment ဆောင်ရရင် certificate ကို email ကနေပေးပို့ပေးมาဖြစ်ပါတယ်အပြင်လူတွေသင်တန်းကတော့ကျွန်တော်ခုနပြောတဲ့အတိုင်းဆယ်လပိုင်း9ရက်နေ့နဲ့6ရက်နေ့မှာတော်ဝင် center ml သင်တန်းကျောင်းမှာလာတက်มาဖြစ်ပါတယ်လူချင်းတို့ခင်ဗျာဘဝမှာအပြောင်းလဲတိုင်းဟာကောင်းမှုနဲ့လို့မဆိုနိုင်ပေမဲ့ကောင်းမှုနဲ့အရာတွေကျွန်တော်တို့ဘဝမှာဖြစ်လာဖို့ကတော့အပြောင်းလဲတွေမလုပ်လို့မရပါဘူး။ဒါကြောင့်ဒီသင်တန်းမှာလူချင်းတို့ရဲ့ဘဝကိုမှန်ကန်စွာတိုးတက်ပြောင်းလဲပြီးတော့လူချင်းတို့ရဲ့ personal brand ကိုတည်ဆောက်အောင်မြင်ခြင်းတဲ့သူတွေအတွက်ကိုယ်ရည်ကိုယ်သွေးဖွံ့ဖြိုးတိုးတက်မှု personality development တကိုယ်ရည်ဖွံ့ဖြိုးတိုးတက်မှုစီမံကိန်း personal development plan စကားစွမ်းရည်ဆက်သွယ်ဆောင်ရွက်မှုစွမ်းရည်ဖြစ်တဲ့ communication skill
ီးတော့ personal branding ပြီးရင်အောင်မြင်နဲ့ motivation success and motivation စတဲ့အကြောင်းအရာတွေကိုကျွန်တော်နဲ့အတူရင်းနှီးချစ်ခင်စွာလေ့လာသင်ယူကြမှာဖြစ်ပါတယ်ဒါကြောင့်အခုပဲမိမိတို့ရဲ့ဘဝကိုမှန်ကန်စွာတိုးတက်ပြောင်းလဲပြီးအောင်မြင်မှုတွေကိုတည်ဆောက်နိုင်မှုအတွက်ကျွန်တော်တို့ change your life သင်တန်းမှာတွဲဆောင်လိုက်ကြပါစို့ we must work together we must build our nation